ကချင်လွတ်လပ်ရေးတပ်မတော် KNA နဲ့မြန်မာတပ်မတော်တို့ကြားအောက်တိုဘာလအတွင်းတိုက်ပွဲပေါင်း15ကြိမ်ခန့်ဖြစ်ပွားခဲ့ပြီးတိုက်ပွဲအများစုမှာ KNA ဘက်မှမိုင်းဆွဲတိုက်ခိုက်ခြင်းဖြစ်ကြောင်း KNA မှပြောခွင့်ရပုဂ္ဂိုလ်ပုံမူးကြီးညော်ဘူးက CNN သတင်းဌာနကိုပြောပါတယ်အဆိုပါတိုက်ပွဲအများစုမှာတပ်မတော်ရဲ့စစ်ရင်တပ်နဲ့စစ်ကြောင်းတွေကို KNA မှမိုင်းဆွဲတိုက်ခိုက်ခြင်းဖြစ်ကြောင်း၎င်းကပြောပါတယ်ဘာမတခုရှိတာတော့ဟိုလီဒူလိုင်းပေါ်တိုင်းဘက်မှာနည်းနည်းခတ်စစ်လောက်ရှိပါတယ်အချိန်နဲ့ပြောမယ်ဆိုလို့ရှင်တော့၄-၅ကြိမ်လောက်ရှိတာပဲအော်တိုဘလာမှာဘူးကောနောက်ရှမ်းမြောက်ဘက်ကကျွန်တော်တို့အဲတက်မခါ6နေနေဘက်မှာဒီဘက်မှာလည်း3နေခါလောက်ရှိပါပဲနောက်တစ်ခုရှိတာကတော့ဘာလဲတက်မခါ8နေမယ်အဲကျွန်တော်တို့အမှတ်ငါတက်ရင်ဥက္ကုနေမယ်ဘက်မှာလည်း3နေခါတော့ရှိပါပဲတခြားနေရာမှာကတော့အော်တက်မခါ9နေရာမှာဟိုကျွန်တော်တို့ခေဘက်ကနေအဲဒီမိုင်းဆွဲတက်ခိုက်တာတွေရှိတယ်ဆိုတော့အချင်းနဲ့ပြန်ခတ်မှပြောမယ်ဆိုလို့ရှိရင်တော့အဲဆင်မကျင်ဝန်ကျင်တော့ရှိလောက်ပါပြီ KIA မှာတက်မဟာ10ခုရှိပြီးအော်တိုဘလအတွင်းတက်မဟာ2တနိုင်းဒေတာတက်မဟာ6မွန်ဂိုရှမ်းမြောက်ဒေတာတက်မဟာ8အင်ဒိုဂျီဒေတာနဲ့တက်မဟာ5 KIA ဌာနချုပ်တည်ရှိရာလိုင်စာတွေမှာတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့၎င်းကပြောပါတယ်လက်ရှိ GIA နဲ့တပ်မတော်ကြတိုက်ပွဲမှာဒေတာကကွေတပ် BTN နဲ့ GIA တို့ပူးတွဲတိုက်ခိုက်တယ်လို့သတိထားမိကြောင်းတိုက်ပွဲတွေထင်သလောက်ဖြစ်မလာကြောင်းနိုင်ငံရေးလေးလာတုံးတတ်သူဦးရဲထွန်းကပြောပါတယ်ထင်သလောက်အများကြီးတော့ဖြစ်မလာဘူးလို့ဟိုသတိထားမိတယ်အထူးသဖြင့်တော့ဟိုတရုတ်ပြည်ကနေပြီးတော့တရုတ်ကနေပြီးတော့နေဇက်ကကျွန်တော် EAO တွေပေါ့တိုင်းလာလဲနိုင်ငံအဖွဲ့အစည်းတွေကိုဒီနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဘာခေါ်လဲနိုင်ငံရေးနည်းနဲ့ပဲဖြည့်ရှင်းဖို့ပါညာသူတို့နဲ့ပြောလိုက်တဲ့အချိန်မှာအဲဒီတော့အချိန်တုန်းကကျွန်တော်တို့ကခံမှန်းနေတာဟိုအကြီးကျယ်ဖြစ်တော့မယ်လို့ခံမှန်းနေတာလေအဲနောက်ပိုင်းမှာသင်တော့ဖြစ်မလာဘူးအဲသူတစ်ပြင်းတော့ခုဖြစ်တဲ့ဆိုတဲ့ဟာတွေက PDF နဲ့ပူတွဲပြီးတော့တိုက်ခိုက်တဲ့တိုက်ပွဲတွေလိုပဲအဲ့လိုသတိထားမိတယ်ပျောက်ကြစစ်ပွဲဆင်နွှဲနေတဲ့ကာလမှာတရင်ဆက်တွေကြီးအလင်းမြန်ရရှိတဲ့ဘက်မှာအာတာမှုရရှိတဲ့အတွက်လူထုအခြေခံကောင်းတဲ့ဒေတာတွေမှာအရှေ့ပြူထားတဲ့လက်နက်ကင်အဖွဲ့အစည်းတွေကပို့ပြီးအတားရနိုင်ကြောင်းဦးရထွန်းကဆိုပါတယ်အော်တိုဘလာအတွင်း KIA နဲ့တပ်မတော်တို့ကြားဖြစ်ပွားတဲ့တိုက်ပွဲတွေမှာမိုင်းဆွဲတိုက်ခိုက်မှုအများဆုံးဖြစ်တဲ့အတွက်ထိခိုက်ကြဆုံးမှုများရှိကြောင်းဒို့တော်ဇင်းအတိအကျမတိရှိရကြောင်းဘုံမူကြီးနော်ဘူးကပြောပါတယ်အောက်ခြေရနဲ့ဘာမှတင်ပြတာလည်းမရှိတဲ့ခါကြတော့အာမဲကျွန်တော်တို့ခေရဘက်ကတော့အဲကျွန်တော်တို့ဘက်ကနဲ့မိုင်းဆွဲတိုက်ခိုက်တဲ့ဒီအဲပုံများတာပေါ့ဆိုတော့အဲတိမကျွန်တော်တို့စီမှာကြဆုံးတာတော့အဲအဖြစ်ချေတော့မရှိပါဘူးရှိပါတယ်အဲ့ဘက်ကတော့သူတို့ကဘက်ကျွန်တော်တို့တည်းနဲ့အဲဆောင်မင်းမတိုက်ခိုက်တယ်ဆိုတော့တေချာတာပေါ့ဒါမဲ့အဲဘယ်လိုဥပဒေရောက်ဆိုတာတော့ကျွန်တော်လည်းဘာမှအဲခံမှန်းပြောလို့လည်းမရဘူးနောက်အဲကျွန်တော်တို့အဲ့ဒါကို data ဒီကိုနေရာမှာလက်တင်မတုံးပါဘူးကျွန်တော် KIA KIO ဘဟုကော်မတီကတော့စစ်ပွဲကြီးတွေဖြစ်လာပါကတိုင်းပြည်နဲ့နာကြောင့်စစ်ပွဲတွေကိုရှောင်ပြီးနိုင်ငံရေးပြဿနာတွေကိုတွေးဆဆွေးနွေးဖြေချင်းကြဖို့အောက်ဂုလ24ရက်ကထုတ်ပြန်တိုက်တွန်းထားပါတယ်ယခင်2017ခုနှစ်ဇွန်လ9ရက်မှဒီဇင်ဘာ31ရက်ထိ KIA နဲ့တပ်မတော်ကြားတိုက်ပွဲပေါင်း663ကြိမ်ဖြစ်ပွားခဲ့တယ်လို့2012ခုနှစ်မှာ869ကြိမ်2013ခုနှစ်မှာ224ကြိမ်2014ခုနှစ်မှာ155ကြိမ်2015ခုနှစ်မှာ634ကြိမ်2016ခုနှစ်မှာ940ကြိမ်2019ခုနှစ်မှာ361ကြိမ်2017ခုနှစ်အောက်တိုဘာ15ရက်ထိ245ကြိမ်စုစုပေါင်းတိုက်ပွဲ3900ကြော်ဖြစ်ပွားခဲ့တယ်လို့2018ခုနှစ်အောက်တိုဘာ16ရက်က KIA မှာသတင်းထုတ်ပြန်ထားကြောင်းနိုင်ငံရေးလေးလာတုံ့တတ်သူဦးမမောင်စိုးကရေးသားဖော်ပြထားပါတယ်အဲ့ဒီနောက်2019ခုနှစ်နဲ့2020ခုနှစ်အတွင်းတိုက်ပွဲဖြစ်ပွားမှုမရှိသလောက်နည်းပါးခဲ့ပြီး2020ခုနှစ်မလာမှာစတင်ပြီး2021ခုနှစ်အောက်တိုဘာ29ရက်ထိတိုက်ပွဲတွေပြင်းထန်စွာပြန်လည်ဖြစ်ပွားခဲ့တယ်လို့၎င်းကရေးသားဖော်ပြထားပါတယ်